ချန်ပီယံလိမှာဘယ်အင်္ဂလိပ်အသင်းမှမရမှုတဲ့စံချိန်ကိုမန်စီတီသိမ်းပိုက်ပြီးခဲ့တဲ့ရာသီကဖလားသုံးလုံးသိမ်းပိုက်ခဲ့တဲ့မန်စီတီဟာဒီနှစ်မှာလည်းအကောင်းဆုံးပုံစံနဲ့ချီတက်နေပါဗျ။မန်စီတီဟာချန်ပီယံလိ16သင်းအဆင့်ရုံထွက်ဒုတိယကြော်မှာကိုပေဟေဂင်ကိုအနိုင်ရယူပြီးနောက်ဘယ်အင်္ဂလိပ်အသင်းမှမရမှုတဲ့စံချိန်ကိုသိမ်းပိုက်ခဲ့ပါဗျ။မန်စီတီဟာချန်ပီယံလိမှာ10ပွဲဆက်အနိုင်ရတဲ့ပထမဆုံးအင်္ဂလိပ်ကလပ်အဖြစ်စံချိန်စိုက်ထူခဲ့တာဖြစ်ပါတယ်။မန်စီတီဟာမနေ့ကချန်ပီယံလိဆီမီဖိုင်နယ်ဒုတိယကြော်မှာရီယယ်ကိုအနိုင်ရယူပြီးနောက်ချန်ပီယံလိ10ပွဲဆက်အနိုင်ရခဲ့တာပါ။ဒါအပြင်မန်စီတီဟာရီယယ်2015ဘိုင်ယန်2013 2020တို့ပြီးနောက်ချန်ပီယံလိ10ပွဲဆက်အနိုင်ရတဲ့တတိယမြောက်အသင်းဖြစ်လာပါတယ်။မန်စီတီဟာဗန်ဝဲဆုံးနောက်ဆုံးပွဲ20ရှုံးပွဲမရှိဘဲရှေ့ဆက်နေပါတယ်။ပရီးမီးယားလိနောက်ဆုံး12ပွဲဆက်ရလဒ်တွေကောင်းနေပါတယ်။မန်စီတီဟာချန်ပီယံလိပရီးမီးယားလိနဲ့ FA ဖလားတို့ကိုကာကွယ်ဖို့အားသွန်ခွန်ဆိုင်ကြိုးစားနေပါတယ်။သူတို့အတင်ကဘာမဆိုလုံနိုင်တဲ့ကလပ်ဖြစ်ကြောင်းမန်စီတီကဂွာဒီယိုလာကကြုံဝါထားပါတယ်။